လာမယ့်သတင်းပတ်မှာပြုလုပ်မဲ့ကုလသမဂ္ဂအစည်းအဝေးမတိုင်မီတာလီဘန်အစိုးရကိုတရားဝင်အသိအမှတ်မပြုဖို့ပြည်ပနိုင်ငံတွေကိုတိုက်တွန်းဖို့အတွက်အာဖဂန်အမျိုးသမီးတွေဟာအတိုက်ခံတွေပေါ်နှိမ်နင်းမှုကိုဖိစံပြီးကဘူးမြို့တော်မှာဧပြီ29ရက်ကဆန္ဒပြခဲ့ကြပါတယ်။2020ခုနှစ်ကတာလီဘန်တို့အာဏာပြန်ရခဲ့ပြီးနောက်ပိုင်းအမျိုးသမီးအခွင့်အရေးတွေအပေါ်ဖိနှိပ်မှုကိုစန့်ကျင်တဲ့ဆန္ဒပြသူတွေဟာရိုက်နှက်ခံရတာဒါမှမဟုတ်ဖမ်းဆီးထိန်းသိမ်းခံရတာတွေရှိခဲ့ပြီးတချို့ဆန္ဒပြမှုတွေကိုလူစုခွဲရမှာလုံခြုံရေးတပ်ဖွဲ့တွေကလေထဲကိုတနက်ပစ်ဖောက်မှုတွေပြုလုပ်ခဲ့ပါတယ်။မြို့တော်ပင်ဆိုစေလူအနေငယ်ပါဝင်တဲ့အမျိုးသမီးအခွင့်အရေးတွေဟာစုယုံဆန္ဒပြမှုတွေကိုဆက်လက်လှုပ်ဆောင်ခဲ့ပါတယ်။ကာတာနိုင်ငံဒိုဟာမြို့တော်မှာအာဖဂန်အရေးနဲ့ပတ်သက်ပြီးဆွေးနွေးမဲ့ကုလသမဂ္ဂရဲ့အစည်းအဝေးမတိုင်မီဧပြီ29ရက်မှာအာဖဂန်မြို့တော်ကဘူးမှာရှိတဲ့လူနေရပ်ကွက်တစ်ခုကိုဖျက်ပြီးအမျိုးသမီး25ဦးခန့်ချီတက်ဆန္ဒပြခဲ့ကြပါတယ်။တာလီဘန်ကိုအသိမှတ်ပြုခြင်းဟာအမျိုးသမီးတွေရဲ့အခွင့်အရေးတွေကိုချိုးဖောက်တာဖြစ်တယ်လို့အဆိုပါလမ်းလျှောက်ချီတက်မှုအတွင်းအမျိုးသမီးတွေကဟစ်ကြွေးခဲ့ကြပြီးဒီဆန္ဒပြမှုဟာ10မိနစ်ထက်ပိုမိုကြာမြင့်ခြင်းမရှိခဲ့ပဲလုံခြုံရေးတပ်ဖွဲ့တွေနဲ့ထိတိုက်တွေ့ခြင်းမရှိပဲပြီးဆုံးခဲ့ပါတယ်။တခြားကြွေးကြော်သံတွေထဲမှာတာလီဘန်ရဲ့တစားကံများဖြစ်သည့်အာဖဂန်ပြည်သူများငါတို့တိုက်မယ်ငါတို့အခွင့်အရေးကိုငါတို့ရယူမယ်ဆိုတဲ့ကြွေးကြော်သံတွေပါဝင်ခဲ့ပါတယ်။2020ခုနှစ်ကအာဖဂန်နစ္စတန်ကနေအမေရိကန်တပ်ဖွဲ့တွေရုတ်သိမ်းခဲ့ပြီးတဲ့နောက်တာလီဘန်တို့အာဏာပြန်ရပြီးချိန်ကလေးကတာလီဘန်အစိုးရအဖွဲ့ရဲ့တရားဝင်ဖြစ်မှုကိုဘယ်နိုင်ငံကမှအသိအမှတ်မပြုသေးတာဖြစ်ပါတယ်။1996ခုနှစ်ကနေ2000ခုနှစ်အထိအုပ်ချုပ်ခဲ့တဲ့အရင်တာလီဘန်အစိုးရအဖွဲ့ကိုလည်းပါကစ္စတန် UAE နဲ့ဆော်ဒီအာရေဗျနိုင်ငံတို့ကသာတရားဝင်အသိအမှတ်ပြုခဲ့ပါတယ်။တပ်တမန်တွေ NGO တွေနဲ့အကွင့်ကြီးပေးရေးအေဂျင်စီတွေကလည်းတာလီဘန်တို့ကိုအသိအမှတ်ပြုရေးအပေါ်သဘောထားတွေကိုလည်းကြွေးပါရယ်နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့တာလီဘန်တို့ကိုအသိအမှတ်ပြုမဲ့မလုံးပေးပြီးအမျိုးသမီးတွေရဲ့အခွင့်အရေးတွေအပေါ်တားမြစ်ကန့်သတ်မှုတွေကိုရုတ်သိမ်းစေဖို့နားချနိုင်လိမ့်မယ်လို့တချို့ကယုံကြည်လျက်ရှိပါရယ်တချို့ကတော့အသိအမှတ်ပြုရေးအတွက်တာလီဘန်အဖွဲ့နဲ့ဆွေးနွေးမှုတွေပြုလုပ်နေချိန်မှာပဲတာလီဘန်တို့ဟာအမျိုးသမီးတွေရဲ့အခွင့်အရေးကိုတားမြစ်ကန့်သတ်နေကြောင်းပြောကြားခဲ့ပါရယ်ကုလသမဂ္ဂလက်ထောက်အတွင်းရေးမှူးချုပ်အမီနာမိုဟာမက်ကတော့မေလ1ရက်မှာစတင်ပြုလုပ်မဲ့ဒိုဟာအစည်းအဝေးဟာတာလီဘန်တို့ကိုအသိအမှတ်ပြုရေးလမ်းစဉ်အတွက်ကနအူးလှုပ်ဆောင်မှုတွေကိုဆွေးနွေးလိမ့်မယ်လို့ပြီးခဲ့တဲ့သတင်းပတ်အတွင်းပြောကြားခဲ့ပါတယ်။တာလီဘန်အဖွဲ့ကိုအသိအမှတ်ပြုဖို့ဘယ်တော့မှမဖြစ်နိုင်ဘူးလို့ယုံကြည်ထားကြသူတွေရှိတယ်လို့ဖြစ်နိုင်တယ်လို့ယုံကြည်ထားကြသူတွေလည်းရှိပါတယ်လို့မိုဟာမက်ကပရင်စတန်တက္ကသိုလ်မှာပြုလုပ်ခဲ့တဲ့ဆွေးနွေးပွဲတစ်ခုမှာပြောကြားခဲ့ပါတယ်။တာလီဘန်ဟာအသိအမှတ်ပြုမှုကိုလိုချင်နေပါတယ်။ဒါဟာကျမတို့အတွက်ကုတ်အားတစ်ခုပါပဲလို့၎င်းကပြောကြားခဲ့ပါတယ်။